ဒီလိုပဲကျွန်တော်တို့ကเนาะနောက်ခုနပြောပြီးသားဆိုတော့နိခုနဒီမှာအားလုံးလက်တည်ပြီးသားဒါကြောက်ကစေးတယ်เนาะတွေးကိုစေးတာရှိတယ်เนาะကျွန်တော်တို့เนาะတိုက်ကနေပေါ့ပြီးတော့เนาะစေးတာရှိတယ်ကြောက်ကစားထိုးတာလည်းရှိတယ်เนาะအဲ့တော့ဒီလိုစားထိုးတာတွေဒီဘာဖြစ်ဖြစ်ပေါ့เนาะဒီနေရာတွေကเนาะဒီလိုတော့လုပ်နိုင်ပြီမယ်လို့လည်းပဲမဖြစ်ဘူးကောင်းနေပေါ့เนาะအဲ့တော့ပြန်ကြည့်ရင်ဗမာပြည်တပ
ဒါကတော့2000ကျော်လောက်10ရတွက်ထားတဲ့ဟာပေါ့နော်အခုကတော့မပါလာလိုက်ဘူးအဲ့တော့ပြောမယ်ဆိုလို့ချင်းနော်ကျွန်တော်တို့နိုင်ငံမှာနော်နောက်ဆုံးအစ်စ်ကြောက်ကအားနေတာကိုတစ်နှစ်တစ်နှစ်မှာဖြစ်နိုင်တဲ့နှုန်းကိုခန့်မှန်းကြည့်ရပြောမယ်ဆိုရင်1000လောက်ရှိတယ်အဲ့ဒီ1000ကိုကျွန်တော်တို့ကနော်စက်တွေစီးမယ်ကြောက်ကတွေစားထုတ်မယ်ဆိုရင်တော်တော်တော်ဝင်လို့ပြောအဲ့ဒီ1000နဲ့ကတကယ်ကြောက်ကစီးနိုင်တဲ့လူက900ခန့်လို့လောက်ပဲရှိတယ်နော်အဲ့တော့အဲ့ဒီ900ခန့်လို့တဲ့ကမှနော်ဒီ900ခန့်လို့မဟုတ်လေဒီကြောက်ကပြတ်တဲ့လူတွေကမှအစားထိုးနိုင်တဲ့လူဆိုတာကနော်အဲ့ဒီကြောက်ကဆေးတဲ့လူရဲ့1000ခန့်လို့လောက်ပဲဆေးဟိုကအစားထိုးနိုင်တယ်ဒါကြောင့်မို့ကျွန်တော်တို့နော်ဒီဟာကလွယ်လွယ်ကူကူကုသမှုမပေးနိုင်ဘူးဒါကြောင့်မို့လို့စောစောစီးစီးတည်ပြီးစောစောစီးစီးကုသရင်ကောင်းတယ်2008မှာကြတော့နော်ကြောက်ကအံ့ဩဖို့ကောင်းတယ်နော်သူလောက်တာတခွတချွတ်ပြောကြောက်ကတ်ကတော့စီးထုတ်တာလောက်ပဲသိရဒါပေမဲ့အဲ့လိုမဟုတ်ဘူးပေါ့နော်အဲ့တော့ဒီနှစ်မှာကျတော့90နိုင်ငံပါဝင်ခဲ့တယ်ပေါ့နော်ကြောက်ကတ်ကဆောင်ရွက်ချက်တွေကခုနပြောသလိုခန္ဓာကိုယ်ထဲမှာရှိနေတဲ့ပစ္စည်းတွေအညစ်အကြေးတွေကိုစွန့်ထုတ်တယ်ဆိုတာအပြင်သူ့မှာနော်ခန္ဓာကိုယ်ထဲမှာရှိနေတဲ့ရေတွေလိုရင်လိုသလိုပြန်ယူတယ်မလိုရင်မလိုသလိုထုတ်ပေးနိုင်တယ်အဲ့ကျွန်တော်ကရေကိုများများတောက်လဲအရင်မကြည့်ဘူးနည်းနည်းတောက်လဲအရင်မကြည့်ကြောက်ကတ်ဝင်တာကြတော့နည်းနည်းတောက်လဲသူကနည်းလို့ဒုက္ခရောက်တယ်များများတော့လဲများလို့ဒုက္ခရောက်တယ်ဒီလိုမျိုးတွေဖြစ်လာတယ်နော်သွေးပေါင်ကိုချိန်ထိမ့်ပေးတယ်အယိုးတွေကိုတတ်မအောင်လုပ်ပေးတယ်ကြောက်ကတ်သမားတွေကအယိုးပွလာတာတွေရှိတယ်ပေါ့နော်အယိုးတွေထိခိုက်လာတာရှိတယ်တော့သွေးနီဥတွေကိုပုံမှန်ဖြစ်အောင်နော်လုပ်ပေးတယ်ခန္ဓာကိုယ်ထဲမှာရှိတဲ့တတုတ္တတွေကိုသူကထိမ့်ညှိပေးတယ်ဒါအများကြီးရှိတယ်ပေါ့နော်အဲ့တော့2009မှာကျတော့ကြောက်ကတ်ကိုစောင့်ရှောက်ပြီးတော့နော်ဟိုအတွက်ကိုဘာလို့လဲဆိုတော့သွေးပေါင်ကိုကျွန်တော်ထိမ့်ရင်ကြောက်ကက်ပြတ်တာနေတယ်ဆိုတာကိုသိအောင်လို့เนาะသွေးပေါင်ကိုတေချာထိမ့်ဖို့အတွက်ကိုရည်ရွယ်တဲ့အနေနဲ့လုပ်ခဲ့တယ်နောက်တစ်ခါနောက်နှစ်မှာကြတော့ကျွန်တော်တို့ကစီးကြိုသွေးကြိုကိုထိမ့်ခြင်းအားဖြင့်เนาะကြောက်ကက်ပျက်စီးတာကိုကျွန်တော်တို့အတိုင်းအတာတူတူကာကွယ်နိုင်တယ်ကြော့နေနိုင်တယ်ဆိုတာကိုเนาะအသိပေးခဲ့တယ်နောက်တစ်ခါเนาะနောက်တစ်ခါကြတော့ဒီ2017ကြတော့ကိုကြောက်ကက်ကောင်းနေမှเนาะနှလုံးယောဂအတွက်ကင်းဝေးဖို့เนาะနှလုံးယောဂဆိုးွားတဲ့နှလုံးယောဂရှောင်ရှားနိုင်တယ်ဆိုတဲ့သဘောမျိုးနဲ့เนาะကြောက်ကတ်မကောင်းရင်နှလုံးယောဂဒုက္ခရောက်နိုင်တယ်ဆိုတဲ့ message နဲ့ကျွန်တော်ဒီအရာကိုလုပ်ခဲ့တယ်ပေါ့เนาะဒီနေ့မှာเนาะနောက်တစ်ခုက2017ကြတော့เนาะကြောက်ကတ်เนาะပျက်စီးသွားတဲ့လူတွေအသက်ရှင်တန်ဖို့အတွက်ကိုကြောက်ကတ်လူတန်းတာအသက်ရှင်တဲ့လူကလူလူเนาะဒါလူတန်းကြီးဟာဒါเนาะကတိရင်တစ်ခုဖြစ်တယ်ဆိုတဲ့သဘောမျိုးနဲ့ဒါ message ပေးတဲ့သဘောမျိုးနဲ့ဒီအောင်လုပ်ခဲ့တယ်အဲ့ဒီမှာကြတော့ဗာလဲဆိုတော့เนาะတချို့เนาะကျွန်တော်ဒီနိုင်ငံမှာလဲအခုအသေးအတော့လုပ်နေပြီပေါ့เนาะကြောက်ကတ်ကိုလည်းပဲကျွန်တော်တို့ကเนาะဒီကြောက်ကတ်အသေးဆုံးသွားတဲ့လူရှိရနေပြီးတော့ကြောက်ကတ်ကိုယူပြီးတော့เนาะအစားထိုးနိုင်ဖို့အတွက်ကိုเนาะစူးစမ်းနေတယ်အသေးအတော့လုပ်ခဲ့မှုတယ်2004မှာကျွန်တော်ကြတော့ဒီမှာလုတ်ဖို့တက်ကိုကျွန်တော် cross match ရာလေးတစ်ခုစောင့်နေရတယ်အခုတော့ရတော့မယ်အခုဒီနှစ်ဆိုရပြီလို့တော့ပြောတယ်ဒါပေမဲ့เนาะကျွန်တော်လုတ်နိုင်မှာပါဒီနှစ်ကတော့เนาะကျွန်တော်တို့ hopefully ပေါ့လေเนาะ knowledge ရဲ့ထားတာပေါ့ဒီနှစ်တော့လုတ်နိုင်မယ်လို့တော့ယူဆပါတယ်အဲ့တော့เนาะအသက်အတွက်ကြောက်ကတ်ကိုလှူပါเนาะရတဲ့ယူရလဲယူပါယူပြီးလဲကောင်းကောင်းထိမ့်သိမ့်ပါပေါ့เนาะဒါလေးကိုကျွန်တော်တို့ကြောက်ကတ်အစားထိုးထားတဲ့ကျွန်တော်နိုင်ငံမှာစားထိုးထားတဲ့ကြောက်ကတ်အောင်မြင်နှုတ်နော်ထည့်ထားတဲ့ကြောက်ကအောင်မြင်နှုံးထည့်ထားတဲ့လူအသက်ရှင်နှုံးကသူများနိုင်ငံနေနဲ့နော်မိဘလောက်ကျွန်တော်တို့လိုက်နိုင်တယ်ဆိုတော့ကျွန်တော်တို့နော်တွက်ချက်သိရှိထားတာဖြစ်ပါလေနောက်တစ်ခုကအသက်အတွက်ကြောက်ကတ်တွေဖြက်စီးခြင်းကိုတားဆီးပါလို့ကျွန်တော်ကဟုတ်ဆုံးကြောက်ကတ်ကယောဂါကြောင့်ပြတ်တာရှိတယ်လို့ပြတ်ထားတဲ့ယောဂါအားနေနေတဲ့ယောဂါပေါ်မှာဒါမှမဟုတ်လည်းမပြတ်စီးသေးတဲ့ယောကြောက်ကတ်အကောင်းကိုကျွန်တော်တို့ကဖြက်စီးတာရှိတယ်နော်ကျွန်တော်တို့ကိုယ်တိုင်ကဖြည့်ဆည်းလိုက်တာအဲ့တော့အစာအတော့အနေအထိုင်ဒါတွေကသိအရေးကြီးတယ်နော်
Zee Firm, caring for well-being.